ခန္ဓာရှင်နေတဲ့ဒီမိုကရေစီမဟာမိတ်တွေရဲ့အားပြိုင်တဲ့တတိယကမ္ဘာစစ်လို့ပြောရင်လည်းမဟုတ်ဘူး။အာဏာရှင်တွေနဲ့ဒီမိုကရေစီတွေနဲ့အားပြိုင်ကြတယ်။အခုအာဏာရှင်တွေကသူတို့လုံးဆရာရှိတာကိုလုံးတယ်။သူတို့တိုက်ဆရာရှိတာကိုတိုက်တယ်။ဒီမိုကရေစီအတိုင်းအဝိုင်းတွေကအခုယူကရိန်းကိုထောက်ပံ့တာတွေညှိုးညင်လာကြပြီ၊တွန့်ဆုတ်လာကြပြီ။မြန်မာနိုင်ငံကိုဆိုလဲဘာမှຫນွေဦးတော်လည်းရေးကိုဆိုလဲဘာမှမထောက်ပံ့ကြဘူး။အခုအစ်စရေးလည်းပဲအစပဲရှိသေးတယ်စစ်ဖြစ်တာတလှပဲရှိသေးတယ်ပါလက်စတိုင်းဘက်ကဘာသာမှမကြရဘူးအစ္စရေးဘက်ကအတန်ကြီးထွက်လာပြီစစ်သားကြီးဒါကြောင့်ကဘာပေါ်မှာဒီကနေ့တတိယကဘာစီကြီးရဲ့အစပြိုးမှုဟာအာဏာရှင်တွေနဲ့ဒီမိုကရေစီတွေနဲ့ဒါအားချင်းပြိုင်နဲ့ပွဲလို့ပြောရင်မမှားဘူးအာဏာရှင်တွေနဲ့ဒီမိုကရေစီတွေနဲ့အားချင်းပြိုင်နဲ့ပွဲလို့ပြောရင်မမှားဘူးအာဏာရှင်တွေကတစ်ဖက်ဒီမိုကရေစီတွေကတစ်ဖက်အားချင်းပြိုင်ကြတယ်ဘယ်သူကအသာစီးနောက်ဆုံးရသွားမလဲဘသူကပို့ပြီးစီးလုံးညီညွတ်မှုတွေပို့ပြီးရသွားမလဲဒါဖဘုံတို့စောက်ကြည့်ရမှာပဲဖြစ်တယ်ပေါ့နော်နောက်တစ်ခုကနေပေါ်နိုင်ငံမှာငလင်ကြီးပြင်းထန်စွာလှုပ်ခဲခဲ့လူပေါင်း158ဦးအထိတေဆုံးခဲ့တယ်ပေါ့နော်တေဆုံးခဲ့တယ်ပေါ့ဖဘုံတို့နိုင်ငံတွေတော်တော်များများငလင်တွေလှုပ်ကြတယ်မှုန်တိုင်းတွေတိုက်ခတ်ကြတယ်ရေတွေကြီးကြတယ်မီးတွေလောင်ကြတယ်မြေတွေပူပြိုကြတယ်မီးတောင်တွေပောက်ကွဲကြတယ်ဘလောက်ကြောက်စရာကောင်းလဲသဘာဝဘေးအန္တရာယ်ဒီအခုတကပါလုံးကိုတင်ညာငုံပို့ခဲ့တယ်ကိုဗစ်ယောဂါကြီးတွေဖြစ်ခဲ့တယ်ဟောကြောက်ယောဂါကြီးတွေဖြစ်ခဲ့တယ်ဝတ်သက်ယောဂါတွေဖြစ်ခဲ့တယ်ယောဂါတွေကလည်းဘောင်းဆောင်လို့တနည်းတစ်ကိုနဲတာမို့ကြောက်ယောဂါဝတ်တယောဂါတုပ်ပွေးယောဂါကိုပိယောဂါအဲ့ဒီယောဂါတွေယောဂါတွေယောဂါတွေကြောက်လူပေါင်းမြောက်များစွာသိကျပျက်စီးခဲ့ရတယ်တဘာဝဘေးအန္တရာယ်ငလင်တန်ကြီးတွေမှုန်တိုင်းတန်ကြီးတွေမိတောင်တွေမြေပြိုတာတွေလေထုညင်ညမ်းတာတွေတနည်းတစ်ဒီဘုံဘုံတို့မယိုးနိုင်တော့အောင်တနိုင်ငံပြီးတနိုင်ငံတနိုင်ငံပြီးတနိုင်ငံတဘာဝဘေးအန္တရာယ်ကိုခံစားရတယ်